ဒီမှာဗျာမန်လီတိုင်းတွေကသတင်းအချို့ကိုကောင်းလို့ပေါ်ပြပေးပါမယ်နေဦးတော်လည်းနေသလားမြန်သလားစောင့်ကြည့်ဝေဖန်သူတွေရှိနေပြီခြေလှမ်းနေတာမြန်တာထက်တော်လိုင်းလမ်းမလဲဖို့ကအရေးကြီးတယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ကာဝေးဝန်ကြီးဌာန MOD ဝန်ကြီးဦးရင်မောင်ကပြောပါတယ်ဒီနေ့နိုဝင်ဘာ23ရက်မှာ NUG ကာကွယ်ရေးဝန်ကြီးဦးရင်မောင်က PDF တွေကိုပြောကြားတဲ့အပတ်စဉ်မိန့်ခွန်းမှာတော်လိုင်းလမ်းမလဲဖို့နဲ့ဘန်းနိုင်ကိုစနစ်တကျချီတက်ဖို့ပြောကြားထားတာဖြစ်ပါတယ်။မြို့တော်လိုင်းကိုတနင်္လာနေ့အပြီးသက်အဆုံးပြည့်ဖြစ်အောင်စီရေးအပါဝင်နီလန်း6ခုနဲ့လှုပ်ဆောင်မယ်လို့ NUG ကပြီးခဲ့တဲ့စက်တင်ဘာလမှာထုတ်ပြန်ကြေညာခဲ့ပေမယ့် PDF တွေကိုလက်နက်တက်ဆင်ပေးနိုင်မှုနဲ့ချင်းရောင်ကွန်မန်တီစောင့်မှုအပါဝင်ကာကွယ်ရေးဝန်ကြီးဌာန MOD ရဲ့လှုပ်ဆောင်မှုတွေနှိကွေးကြောင်းဝေဖန်မှုတွေရှိလာခြင်းဦးရင်မောင်ကအခုလိုပြောဆိုလာတာပါ။ပြီးခဲ့တဲ့ရပိုင်းတွင်စေအုပ်စုကသူတို့ဥပဒေမဲ့ဖမ်းဆီးထားတဲ့နိုင်ငံရေးအကျဉ်းသားတွေကိုလွတ်ပေးခဲ့တာဟာစေအုပ်စုကဖိအားရော့ကျင်လို့ဖြစ်တယ်လို့ဥယျာဉ်မောင်ကသုံးသပ်ပါတယ်။တော်လိုင်းအဖွဲ့တွေနဲ့နေမည်စိုးမိုးထိန်ချုပ်နိုင်မှုပုံမအကောင်မီမကြခင်ဆက်အနာရှင်တွေအဆုံးသတ်တော့မယ်လို့ဥယျာဉ်မောင်ကပြောသွားပါတယ်။ NUG ကတနည်းတွဲတော်လိုင်းအဆုံးမြတ်ဖြစ်အောင်လှုပ်ဆောင်မယ်လို့ကြေညာပြီးနောက်ပိုင်းအာဏာသိမ်းစေအုပ်စုကနိုင်ငံတော်လူသက်လူရဲ့မိရှုဖမ်းဆီးငွေညစ်လေကြောင်းအသုံးပြုတိုက်ခိုက်တာတွေပုံမလှုပ်ဆောင်နေပါတယ်ခင်ဗျာ။မရဘူရမျိုးနဲ့မြင့်ငယ်မျိုးကစစ်ကောင်စီတရင်ပေမင်းမင်းခေါ်မင်းဆွေဆိုသူကိုဒီမနက်ပိုင်းကတန်းတန်းနဲ့ဆဲချက်ပြစ်တက်ခဲ့ရမှာသိဆိုးနေလို့မန်လေးခရိုင်အမှတ်5တပ်ရင်းမြင့်ငယ် MMPDF ကတရင်ထုတ်ပြန်ပါတယ်ဒီနေ့မှာ23ရက်မနက်7:00နာရီကမရဘူရမျိုးနဲ့မြင့်ငယ်မျိုးတရတန်းကြီးရွာနေစစ်ကောင်စီတရင်ပေတလန်မင်းဆွေခေါ်မင်းမင်းကိုမြင့်ငယ် MMPD ရဲ့အမျိုးသမီးတပ်ဖွဲ့နောက်ရုပ်အထူးပြောကြားတက်နဲ့ဇာမနီပြောကြားတက်ဖွဲ့တွေပူးပေါင်းပြီးနှစ်ခန့်နီ10တောင်းနဲ့စီရင်ရှင်းခဲ့တာလို့ဆိုပါတယ်လာရွေမရီယာမျိုးနဲ့ဝဲကြီးကျွာကစကောင်စီသတင်းပေးဒလန်သိန်းစုံဆိုသူဒီမနက်ပိုင်းကနေမှာအသက်ခံရပြီဘသူကတက်တယ်ဆိုတာမသိရသေးဘူးလို့ဒေသခံသတင်းရင်းမြစ်တွေက MFP ကိုပြောပါရယ်ဆိုသူကလက်နက်အားကိုးနဲ့မရီယာနယ်ရဲ့ရွာစဉ်ပတ်မွေကလူသက်လူရဲ့မိရှုတောင်းညံ့နေခြင်းဆိုသူနဲ့ပေါင်းပြီးပြည်သူတွေကိုရံပြုတောင်းညံ့နေတဲ့မရီယာနယ်ဝဲကြီးကျွာကအသက်30ကျော်ရွယ်သိန်းစုံဆိုသူမနေ့ကညပိုင်းကတက်ခံလိုက်ရတာလို့ဆိုပါရယ်မရီယာနေကစစ်ကောင်စီလက်ပါစီပြူတွေသတင်းပေးတလန်တွေဟာအချို့လက်နက်ရထားပြီးစစ်အုပ်စုကရွာစဉ်ပတ်မွေစီးနင်းလူရဲ့ခွေးယူရာမှာအတူလိုက်ပါပြီးခိုးရပါပစ္စည်းတွေခွဲရန်ရရှိနေသလိုလောင်ကစားဝိုင်းတွေမှာစက်ကြီးကောက်ခွင့်ရထားတယ်လို့ဒေသခံတွေကပြောပါတယ်စစ်အုပ်စုကမရီယာနေရဲ့ရွာစဉ်ပတ်မွေကလူသက်လူရဲ့မိရှို့နေသလိုစစ်ကောင်စီလက်ပါစီပြူနဲ့သတင်းပေးတွေလည်းမကြာခဏတက်ခံနေရပြီးပြီးခဲ့နိုဝင်ဘာလ18ရက်နေ့နဲ့18ရက်နေ့ကလည်းမရီယာနဲ့တဖန်ကန်ကြီးရွာကစစ်ကောင်စီသတင်းပေး2ဦးနဲ့ဝဲကြီးရွာကသတင်းပေး2ဦးတက်ခံခဲ့ရပါသေးတယ်ခင်ဗျာ။ညောင်ဦးနယ်တွေကညောင်ဦးကျောက်ပရောင်းလမ်းပေါ်မှာဒီနေ့နိုဝင်ဘာလ23ရက်မွန်းလွဲ7:00နာရီခွဲလောက်မှာကားတစ်စီးအရှင်လွန်တိမ်းမောင်းလို့အမျိုးသမီး3ဦးသေဆုံးသွားတယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။မိုင်တိုင်း18မိုင်5ဖလုံးဒီမှာအရှင်လွန်တိမ်းမောင်းခဲ့တာဖြစ်ပြီးကောက်မှာအမျိုးသား2ဦးနဲ့အမျိုးသမီး4ဦးလိုက်ပါလာတဲ့ကအမျိုးသမီး3ဦးသေဆုံးခဲ့တာလို့ဆိုပါတယ်အသက်မသိပဲကျန်ရတဲ့အမျိုးသမီး2ဦးကလည်းထိခိုက်ဒဏ်ရာစိုးရင်ရတယ်လို့ဆိုပါတယ်သေဆုံးသူတွေနဲ့ထိခိုက်သူတွေကိုတောင်စင်းမြစ်တာရှင်လူမှုကွန်ရက်အသင်းပကန် Rescue အသင်းနဲ့အမှတ်5အရံမီတပ်တို့ကညောင်မြို့နယ်စေယုံကိုကူညီပို့ဆောင်ပေးခဲ့တယ်လို့ဖော်ပြထားပါတယ်ခင်ဗျာစရိုင်းမန်နီလမ်းပေါ်ကဘလက်စတာဘီယာဆိုင်ကိုမနေ့ကနိုဝင်ဘာ23ရက်ညနေ4နာရီလောက်မှာစီယုစုကတန်းတန်းပြပောက်ပိတ်ဆို့စီနေပြီးဆိုင်ထဲကလူငယ်3ဦးကိုဖမ်းဆီးသွားတယ်လို့သတင်းရင်းမြစ်တွေကပြောပါရယ်ဖမ်းဆီးခံရသူတွေရဲ့ဆိုင်ငယ်ဒူးပေါ်ထဲကတန်းတန်းအတူတစ်လက်ကိုလည်းတွေ့ရှိရကအရင်ဖမ်းဆီးခံရသူတွေကတစင်းဖုံးဆက်ချင်းဆိုကဂွင်းဆက်ဖမ်းဆီးတယ်လို့ယူဆကြောင်းမြင်းမြင်းကင်းနောက်ဖြစ်တဲ့ VOMDY ကဖော်ပြပါရယ်ညာဘက်မှာတော့မန်လီမြောက်ပြင်86လမ်းရှစ်လမ်းနဲ့9လမ်းကြားမှာအင်စီကားစီးရဲ့နောက်ဖုံးထဲကနေအသက်24နှစ်ဝန်းကျင်လက်ထိတ်ခတ်ခံထားတဲ့သွေးတန်တရရဲ့လူတယောက်ဆင်းလာပြီးစစ်ကောင်စီတစ္ဆာခံရဲ9ယောက်ကိုလမ်းပြလုပေးရကနောက်လူငယ်တယောက်ကိုဖမ်းဆီးသွားတယ်လို့ဖော်ပြထားပါတယ်။လူငယ်တွေဘာကြောင့်ဖမ်းဆီးခဲ့ရတာကိုမသိရသေးပေမဲ့ပြည်သူတွေသတင်းပေးတာကြောင့်ဖမ်းဆီးရမိတာဖြစ်တယ်လို့စေအုပ်စု lobby တွေကသတင်းဖြန့်နေပါတယ်။မန်လေးမြို့ကနိုဝင်ဘာလ18ရက်ကစပြီးလူငယ်15ဦးထပ်မံဖမ်းဆီးခံရပြီးနိုဝင်ဘာ21ရက်နေ့မှာလည်းပြောကြားတပ်ဖွဲ့တစ်ခုဖြစ်တဲ့ကြီးစက်မီမန်လေးရဲ့ဒူကောင်းဆောင်အပေါင်းဝင်လေးဦးကိုစစ်အုပ်စုကပသိမ်ကြီးသွားစကူလမ်းပေါ်မှာပြစ်သက်တပ်ဖြတ်ကဖမ်းဆီးခဲ့ပါသေးတယ်။မန်လေးမြို့ရဲ့အပေါင်းဝင်အနီးဝန်းကျင်ကမြို့နယ်တွေမှာစစ်အုပ်စုတောက်တိုင်အုပ်ချုပ်ရေးအဖွဲ့ဝင်တွေသတင်းပေးတွေကိုပျောက်ကြားတပ်ဖွဲ့ဝင်တွေကရှင်းလင်းနေပြီးစစ်အုပ်စုကလည်းပျောက်ကြားတပ်ဖွဲ့ဝင်လို့ဆွဆွဲကဖမ်းဆီးတာတွေအပြန်အလှန်လုပ်ဆောင်နေပါတယ်ခင်ဗျာ။